ထက်မြင့်အစအဦးတွေနဲ့စီကားခဲ့တဲ့ပေါ့ဒေတာစီစံမြို့ပေါ်ကအောင်ချမ်းသာ၊မြကန်သာ၊အောင်တပြေ၊တိရိယကွက်နဲ့မြို့မစေးနေရာတွေရအခုဆိုရင်မီးလောင်ပြင်းနဲ့အုပ်ပုံတွေဖြစ်တာမြင်တွေ့ရတော့မှာပါ။လေကြောင်းနဲ့လက်နက်ကြီးကြီးထိမှန်လို့ပျက်စီးနေတဲ့အဆောင်တွေကြားမှာပုတ်ပွားနေတဲ့ရုပ်လောင်းတွေနဲ့တုတ်တန်တစပြင်ထက်တောင်ဆိုးသွားပြီလို့စပေးတင်းရှောင်ရင်မြို့ကိုခဏပြန်ကြည့်တဲ့စီစံမြို့ဟိုခွဲရက်ွက်ဒေသခံအမျိုးသားတဦးကပြောပါတယ်။တခြားမီးလောင်ပြင်းမီးလောင်ထားတဲ့ဟိုမျိုးတစ်ခုကိုရောက်နေတယ်လို့ပေါ့အဆောက်အဦပြုတ်ပြက်တဲ့ကြားတွေမှာလည်းလောင်နေရလဲရှိနေတယ်လေဘယ်ဘက်ကလောင်နေရလို့မှတ်မှတ်မိတော့ပေါ့ရုပ်တွေလည်းပြက်ကုန်냐လက်ကိုဝက်တွေကရှိလို့ရှိဈာတွေလေးဟိုဆွဲပြီးဈာနဲ့ကျွန်တော်ကြားမှုနာဝါရှိတယ်ဟိုအရင်ကဝီတာလီကြီးဘလူးကြားထားလာတောင်းတောင်းနှလုံးရောဂါရှိတဲ့လူတွေအနည်းထားရုံတွေ့မယ်ဆိုရင်ချက်ချင်းတော့သက်ထနိုင်ဇန်နဝါရီလ22ရက်နေ့မှာပို့အမျိုးသားလွတ်မြောက်ရေးတက်မတော် PNL ကစီစံမြို့စစ်တပ်နဲ့အစိုးရဌာနတွေကိုတိုက်ခိုက်ပြီးမြို့ကိုသိမ်းပိုက်ခဲ့ပါတယ်။စစ်ကောင်စီနဲ့ပအုပ်ပြည်သူစစ်တပ်ဖွဲ့ PNO တပ်တွေကဒီမြို့ကိုပြန်ရဖို့လေကြောင်းလက်နက်ကြီးတွေအပြင်မြေပြင်အင်အားအလုံးရင်းနဲ့ဇန်နဝါရီလ23ရက်နေ့မှာထိုးစစ်ဆင်ခဲ့ပါတယ်။နှစ်လကျော်ကြာပြီးနောက်မတ်လ25ရက်နေ့နောက်ပိုင်းမှာစီစံမြို့မြောက်ဘက်အခြမ်းနဲ့မြို့ပေါ်ရပ်ကွက်အချို့ကိုစစ်ကောင်စီနဲ့ပို့ပြည်သူစစ်တပ်ဖွဲ့တွေပြန်လည်ထိန်းချုပ်နိုင်ခဲ့ပြီးနောက် PNL တပ်ဖွဲ့တွေကစုတ်ခွာပေးခဲ့ရပါတယ်။မြကန်သာရက်ကွက်မှာနေထိုင်တဲ့ကိုမင်းထွန်းကတော့သူ့ရက်ကွက်ထဲကိုပြန်ရောက်ချိန်မှာသူ့နေအိမ်မီးလောင်ပျက်ကျနေပြီလို့ပြောပါတယ်။ဘာမှမကြံတော့ငိုပြီးတော့ပဲအီယုံကလွယ်လို့ဘာမှမတတ်နိုင်ဘူးဗျာ။ကိုချူနဲ့တွေးနဲ့ချာငါဖြစ်ခဲ့တော့ခုဆိုရင်တော်တော့အတက်40လောက်ရှိပြီရောနဲ့30နီလောက်မိသားစုတွေစုပြီးတော့ချာထားတဲ့အိမ်ဖြစ်တော့တယ်ဆိုတော့စိတ်တော့မကောင်းဘူးဗျာ။ပေါ့လူငယ်အစီယုံ PYO ရဲ့စရင်အရာပျောက်ဆုံးနေတဲ့လူပေါင်းအယောက်60လောက်ရှိတယ်လို့ဖော်ပြထားပါတယ်။နှစ်လကျော်တိုက်ပွဲတွင်စီဆိုင်ပင်လောင်းနဲ့ဟိုဘုံမြို့နယ်တွေမှာကလင်းငယ်တွေအပါအဝင်အရသာ58ဦးသေဆုံးခဲ့ပြီးအယောက်80ကျော်ဒဏ်ရာရခဲ့ပါတယ်။စစ်ကောင်စီဘက်ကတော့စီဆိုင်မြို့ကိုပြန်လည်သိမ်းပိုက်နိုင်ပြီးမြို့ပြန်လည်တည်ဆောက်ရေးကိုလုပ်ပြီးနေပြီလို့ဧပြီလ1ရက်နေ့မှာကြေညာပါတယ်။နေအိမ်တွေထိခိုက်ပျက်စီးမှုနဲ့ပတ်သက်လို့လဲ PNL တပ်ဖွဲ့တွေရဲ့လက်ချက်လို့စွဆွဲထားပါတယ်။ PNL ပြောခွင့်ရသူခွန်ရင်းရံကတော့စီဆိုင်မြို့အတွင်းကထိခိုက်ပျက်စီးမှုတွေဟာစစ်ကောင်စီနဲ့ PNO တပ်ဖွဲ့ရဲ့လက်ချက်လို့ပြန်လည်တုံ့ပြန်ပါတယ်။ဟိုလက်ရှိစီဆိုင်မြို့အခြေအနေကတော့စစ်ကောင်စီရဲ့ဘုံတွေနဲ့ကျဲတာဒရုန်းတွေနဲ့ကျဲတာလက်နက်ကြီးနဲ့ပြစ်ခတ်ပျက်စီးတာတွေကြောင့်မြို့ပြတ်သက်ဖွယ်ဖြစ်ပွားနေပါတယ်။မြို့ထဲမှာကတော့စစ်ကောင်စီတပ်တွေရောဒေါ်လာကြီးရာစုတွေရောရှိနေပါတယ်။ထိတွေ့ဒီကမှုလေအမဲလိုဖြစ်နေစေအခြေအနေဖြစ်ပါတယ်။စီဆိုင်မြို့ခံတွေကတော့လားနဲ့ချီနေရစွန့်လာကြရတဲ့သူတို့မြို့ကိုပြန်ချင်နေကြပြီးပျောက်ဆုံးနေတဲ့မိသားစုဝင်တွေကိုပြန်လဲရှာဖွေခြင်းတယ်လို့ပြောကြပါတယ်ရှင်။